โอเคเราบลูจอญาမျိုးတွေဆိုရင်လူတွေอ่ะခဏနားပြီးတော့ကြည့်လို့ရှိတော့ဗောเนาะဆိုတော့အောင်မြင်တဲ့ amazing ဖြစ်တဲ့ EDS လေးတွေမှာအသုံးပြုတယ်စနစ်လေးတွေကို Facebook ကစုပေးတာရှိတယ်အခုအဲ့အားလေးကိုလေ့ကြာကြည့်အောင်เนาะအရင်ကိုသုံးမဲ့ပုံอ่ะ use high resolution image resolution ကောင်းနေရဗောเนาะ resolution ဆိုတာအခုမှနိဗ္ဗာန်သမားမို့ resolution ဆိုတာဘာမှမသိဘူးသူကဆိုတော့ဓာတ်ပုံတစ်ပုံအဲ့ဓာတ်ပုံတစ်ပုံအတွင်းမှာဝင်မဲ့အဆက်ရည်ပမာဏ pixel ပမာဏအရေးအတွက်များရင်များသလောက်ပုံကြီးကကြစ်ပြီးကြီးနေတာပေါ့နော်ကြီးနေတာဟောအဲ့ pixel ပမာဏနည်းတယ်ဆိုရင်တနည်းအား resolution ပမာဏနည်းတယ်ဆိုရင်ပုံကဝါနေတာပေါ့နော်ဝါနေတဲ့ပုံတွေ lighting မကောင်းတဲ့ပုံတွေနဲ့တို့ boot လုပ်လိုက်ပြင်ညာလိုက်မယ်ဆိုရင်အခုရဲ့ဒီ ES ကအောင်မြင်မှာမဟုတ်ဘူးပေါ့နော်ပုံကြီးကြီးကြီးလင်းလင်းပြက်ပြက်သားသားဒါတော့ဘယ်သူမှစိုးကြီးကြီးလင်းပြက်ပြက်သားသားကြီးနေတာဟိုမှာဟို video စကားတွေပါ download ဆွဲတယ်ဆိုတဲ့အတိုင်းပဲ resolution ကွာတာနဲ့ file size တော့သေးတယ်ဒါမှကြည့်ရစကား feeling မလာတော့ဝါနေတာပေါ့နော်အဲ့တော့ဥစဉ်လုံးဝ small size တွေဆိုရင် video တွေဆိုမကြည့်တော့အချိန်ကိုကဗီဒီယိုတစ်ခုကြည့်မယ်ဆိုရင်တစ်နာရီနိုင်လောက်ချိန်ပေးရတာအဲ့ဒီတစ်နာရီနိုင်နိုင်တွေကိုကြီးကြီးလင်းလင်းကြည့်နေတာပေါ့နော်ဝါးနေတဲ့ဟာတွေစာတန်းထိုးမှားနေတဲ့ဟာတွေအဲ့လိုမျိုးကြည့်လို့အဆင်မပြေဘူးအဲ့လိုမျိုးဖိုးဝင်တော့လို့ပုံတွေတုံးတဲ့ခါမှာ resolution ကောင်းတဲ့ပုံတွေတုံးရမယ်အဲနောက်တစ်ခုကတော့ပြကျင်တဲ့ဟာကိုပဲ single focal point ဖြစ်နေရမယ်မဟုတ်စုပြုံပြီးတော့ပြလိုက်တယ်ဆိုရင် user ဘာကြည့်လို့ကြည့်ရမှန်းသိကိုကလည်း basic ပြီးကျင်လို့ပြီးကျင်တယ်မှမသိတော့အဲ့တော့အများကြီးပုံထဲမှာစုပြုံမထည့်ရဘူးပေါ့နော်ရှင်းရှင်းလင်းလင်းကိုပြကျင်တဲ့ဟာလေးကိုပဲဆိုရှင်းရှင်းလင်းလင်းထည့်ရမယ်နောက်ပြီးတော့ contrast ဖြစ်အောင်လုပ်ရမယ်အဲ့တော့အရန်ကို color ခြားခြားချက်များတဲ့ခါမှာတို့ကပုံလေးကိုဒီ user Facebook သုံးနေတဲ့ post တွေအများကြီးတစ်ထိုင်နဲ့ကြည့်နေတာသူစိတ်ဝင်စားတဲ့ပုံလေးဖြစ်ဖို့ဆိုရင်တို့ကဒီလိုမျိုးမတူညီတဲ့ contrast လေးတွေကိုခြားနာပေးလာသူရှင်းရပြီးတော့ကြည့်သွားတယ်ပြီးတော့ဘာတော့ပေါ့နော်ဒါဘာပြောတာလဲအနည်းကကြည့်ဖြစ်သွားတယ်ပေါ့နော်အဲ့လိုမျိုးနောက်တစ်ခါတို့မတူညီတဲ့ရှူတော့အောင်လေ perspective တွေကနေပုံတွေကိုရိုက်နေရမှာပေါ့နော်အဲ့ဒါဆိုတော့လူတွေကလမ်းလျှောက်ပြီးတော့တွားနေတယ်ဒီထမ်းမယ်လို့ဒီလိုပဲကြောက်အောက်အောက်မော့ပြီးတော့ကြီးတဲ့ပုံစံမျိုးဒါဆိုတော့ညင်ညင်ပွားနေပက်လက်လိုက်မော့ပြီးတော့ကြီးတဲ့ပုံစံဒါဆိုဘယ်သူမှတိတ်ထူးထူးတွေတွားပြီးတော့အဲ့လိုမျိုးမကြည့်ဖြစ်ဘူးပေါ့နော်ဓာတ်ပုံစံရိုက်ကြတဲ့ခါမှာဒီပုံလေးကိုကြည့်လိုက်တော့အော်ဒါညင်ညင်ပွားနေပက်လက်လက်မရိုက်ထားတဲ့အမြင်လေးခံစားတဲ့ဒီ perspective တွေကိုကျွန်တော်တို့ခံစားမိတယ်ပေါ့နော်အဲ့လိုမျိုးဒီမတူညီတဲ့ဒီပုံရှူတော့ပုံစံလေးကိုကျွန်တော်တို့စမ်းသပ်တယ်အဲ့တော့ video tutorial တွေပေါ့နော် video tutorial တွေ Facebook ကတခု video tutorial တွေနေဟာဆိုတော့လုံးဝ engagement တက်အောင်အများကြီးလုပ်ပေးနေတယ်ပေါ့နော်အများကြီးလုပ်ပေးနေတယ်အဲ့ video တွေသုံးပြီဆိုရင်လည်းတို့ကတခုပေးချင်တဲ့ message ကို video ရှိရှိဝေးကြီးနေမှာတို့သွားနေလို့မရအောင်ပထမဆုံး second လောက်မှာပဲဒီ within the 3 seconds ဒီ second မှာပဲကျွန်တော်တို့ရဲ့ပြောချင်တဲ့ကျွန်တော်တို့ရဲ့ message ကိုတစ်ခါလေးထည့်ပေးနိုင်ရမယ်ပေါ့နော်ဘာလို့ဆိုတော့ဗီဒီယိုကြီးကြီးတဲ့ဆိုရင်လည်းဗီဒီယိုဖိုင်ရကြီးနေတယ်တော်တော်ရုံကိုတစိတ်ဝင်စားမှလားဆက်ကြည့်မှာတော်တော်ရုံကတော့ဒီ roughly လောက်ပဲကြည့်တာလေအကြမ်းမင်းကြီးတာဒါဘာပြောတာတော့ကြည့်လိုက်တာတိတ်စိတ်ဝင်စားရအဲ့ဒီတိုင်မှာရပ်လိုက်တယ်ပေါ့နော်အဲ့တော့ကိုကပထမဆုံးနှိပ်ပြီးတော့စပြီးတော့သွားနေတဲ့ဒီအတုံးအတွင်းမှာပဲစိတ်ဝင်စားတဲ့အကြောင်းအရာဖြတ်ခနဲ့ဖြတ်ခနဲ့ပြနေဥပမာတို့ TV မှာကြော်ညာထည့်တယ်ပေါ့ TV မှာကြော်ညာထည့်ရတယ်ဆိုတာ second နဲ့ minute တိုင်းပဲအချိန်ပတ်စံနေပေးရရှင်းရှင်းသာပတ်စံပြရအဲ့ဒီတော့တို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 ့ထိထိရရကွန်ပျူတာကိုရှင်းရှင်းလင်းလင်းပြောလိုက်တာပေါ့နော်အဲ့လိုမျိုးဖြစ်လို့မှလည်းအဲ့လိုကျင်သုံးရမယ်အဲ့တော့ကျွန်တော်ဗီဒီယိုတွေရရင်ဗီဒီယိုရရမယ်ဆိုတော့ကဒီချိန်မှာဆိုတော့ကျွန်တော်တို့ကမိုဘိုင်းဟိုက think mobile first ပဲဗောနော် mobile phone ပဲရင်ဦးစားပေးရမိုဘိုင်း phone ကနေပဲကျွန်တော်စဉ်းစားရမှာဗောနော်အဲ့တော့ဗီဒီယိုကျွန်တော် download ရရမယ်ဗောနော် download ရရမယ်အရင်လိုမျိုး square ရိုက်တယ်ကျွန်တော်တို့တော့နောက်ပိုင်းကျွန်တော်တို့ဗီဒီယို content တွေကျွန်တော်တို့ဘူတုံးတော့မယ်ဆိုရင်အဲ့လိုမျိုးဖုန်းနဲ့ quality ဖြစ်အောင်ပဲကျွန်တော်တို့ချိန်ထားတော့တယ်ဗောနော်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ဒီကိုယ့်ရဲ့ဒီဗီဒီယိုဟိုဟာစာတူတူလေးနေကိုယ့်ရဲ့ product ကိုယ့်ရဲ့အဲဒီ business slogan တွေကိုမှတ်မိတော့အောင် remember ဖြစ်တော့အောင်တတိယရကျွန်တော်တို့ပြောထားဖို့လိုအပ်တယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ကဒီ video ကြည့်လိုက်တာနဲ့အတန်မှာပါလဲသူပြောနေတာပါလဲဆိုတော့သိနေရမယ်ပေါ့နော်သိနေရမယ်အဲနောက်တစ်ခါကျွန်တော်တို့ကဒီ language မတူတဲ့ဟာတွေဆိုတော့စာတန်းထိုးသိရင်ထိုးရမယ်ပေါ့နော်စာတန်းထိုးသိရင်ထိုးရမယ်အဲလိုမျိုးကျွန်တော်တို့အတန်မပါဘဲနဲ့လေကျွန်တော်ဒီဇိုင်းဆွဲနေအောင်ဒီ video စကြတယ်ဟာဟောဖြစ်ရမယ်အဲ့တော့အတမပါတော့ဆိုတဲ့ကျွန်တော်တို့ကဘာလို့လဲဆိုတော့ register စာသားတွေတောင်းရမယ်နောက် graphic တွေတောင်းရမယ်နောက်ဒီချက်တနိုင်ဒီဟာကိုပြောကြရတဲ့ကျွန်တော်တို့က caption တွေကိုဟို caption တွေကိုကျွန်တော်တို့ကကြည့်ရမယ်ပေါ့နော်အဲတချို့ဟိုအနေထားတွေမှာဆိုတော့ဥပမာကျွန်တော်တို့ဒီအများပြည်သူသွားနေတဲ့နေရာတွေမှာကျွန်တော်တို့အတန်ကြီးဘယ်ဖုန်းကကိုဖုန်းကနေအတန်ပေါင်းဆုံးဖွင့်ပြီးဗီဒီယိုကြည့်လို့များတချို့ညစ်ပတ်တဲ့ link တွေရှိရလေအဲဒီဗီဒီယိုလေးကိုဖွင့်လိုက်ရိုးလေးဆိုကောက်ဖွင့်လိုက်တယ်ပြီးမှနောက်ခံအဲဂရင်ဘောအတန်နေဖြစ်နေအဆင်မပြေဘူးလူကြားထဲမှာဟာဒီကောင်လူကြားထဲမှာတော့မရှောင်းမကောင်းတဲ့စကားကြီးကြည့်ရတယ်အဲ့လိုပြောအတောင်တန်ရောဟာဒီတချို့အနေထားတွေမှာလူကြားတွေတဲ့ရောက်တွေမှာတောင်တန်ရောဖုန်းကိုရသော်ပြင် silent လို့အတန်ဟိုပေါ့နော်အတန်ဟိုအဆုံးထိပြည်မှာကြည့်ကြရများတယ်အဲ့လိုနေတွားတွေကကိုကပုံတွေသုံးတွေကိုကကိုရဲ့ဗီကိုရိုက်တဲ့ဗီဒီယိုကိုဖန်တီးတဲ့ဗီဒီယိုတွေကအတန်ပါမှသဘောပေါက်မယ်နားလည်မယ်ဆိုရင်ဒီညမှာအရိကက်စတမ်မှာဒီကျွန်တော်ဆုံးရှုံးသွားဖို့အများတယ်ပေါ့နော်အဲ့တော့တို့ကအတန်မပါလဲဒါမှမပါလဲဒီဗီဒီယိုနားလဲအောင်စာသားတွေ graphic တွေ
နောက်ဆက်တိုက်တယ်ကရှင်နေနေတယ်တို့ကဖန်ဆားထားနိုင်ရမယ်ရှင်းပြထားနိုင်ရမယ်ဘောနော်ဒါဆိုရင်တို့ဒီ channel လေးတွေတတိထားမယ်ဆိုရင်ဒါ Facebook ကနေစုစည်းပေးထားတဲ့ချက်လေးတွေပါအဲဆိုရင်တို့ဟွာတွေက AES တွေအပို့ပြီးတော့ထိရောက်မယ်လူတွေကြည့်ဖြစ်သွားမယ်ဘောနော်โอเคเนาะ